ဒါသာမှာဒါမတုံမဲနဲ့ဒါသာမှာလည်းနဲ့ချောင်းလေဒီခါနဲ့ချောင်းနဲ့ရှင်တော့ရလက်ထက်ရနေရထုတ်တယ်ဒီခါလက်ထက်ရနေဓာတ်တွေထုတ်ဟုတ်ဟုတ်နောက်ကြရင်လက်ထက်ရနေဓာတ်ထုတ်ခိုင်းမဲ့သူမရှိတော့ဘူးလေမင်းတို့ရရတော့လမ်းကြောက်ဘူးဆိုတော့ကိုလေးတည့်ရတာလေအဲအခုဒီခါထပ်ပေါက်မှာလေအဲ့လိုမျိုးလက်ထက်ရနေဓာတ်တွေထုတ်မှာတိုက်တာအဲ့တော့ကုနေထူတယ်ဟုတ်ထပ်ပြီးတော့လက်ထ
မကူတက်တာမဟုတ်ဘူးသူတက်တာအဲ့တော့ပိသက်ကနောက်တစ်ခါကျွန်တော်တိုင်းတက်လာမင်းကျွန်တော်ရဲ့ဆရာကိုလင်ဘိုးဆရာနေကျွန်တော်ယူထားတာပါကျွန်တော်တိုင်းပညာတွေကနောက်ပြီးတော့ခုနကလက်ထရရက်ထုတ်တာလဲသူပဲခိုင်းတာပါအခုဒါလက်ထရနေဓာတ်ထွက်မှာလဲသူပဲခိုင်းတာပါတကယ်တော်တဲ့ပုံကောပါကသူက main ဇာလန်ကတော့ဒီတဲထဲမှာတော့လို့ပေါ့ဒီ conflict ကိုအများကြီးကြီးတဲ့မထားတာဘူးဆက်ပလော့လေးနေပဲဒီကသွားတာဇက်ဆောင်ကျော်ရှင်ဇက်ကောင်ပေါ့နော်ဒီကဇက်ကောင်ကျော်ရှော်ရှင်ရဲ့ live ပေါ့သူကပါလဲဆိုတော့သူကတက်တန်တောင်ကုန်းရဲ့ခေါင်းဆောင်ပေါ့ခေါင်းဆောင်နေမှာဒါမှမဟုတ်သူမှဓာတ်မရှိဘူးဓာတ်မရှိတဲ့အတွက်ကြောင့်မလို့အဲ့ဒါကိုလိုက်ရှာအဲ့ဒါတက်တန်ရောင်စင်ဓာတ်ပြောင်းရောင်စင်ဓာတ်သူကပျောက်နေတာကြားသူစရာကြီးလက်ထက်ထက်ပျောက်အော်လိုက်ရှာတဲ့ဇလန်မျိုးပေါ့နော်သူကအဲ့ဆိုကိုနေဖြားရတဲ့ဒီတိုင်းမှာဓာတ်မတုံးပါဘူးပေါ့ဟုတ်ခုနကပြောဓာတ်သမားဓာတ်မတုံးမဲနဲ့ဓာတ်သမားဓာတ်မျိုးဟုတ်အသွန်းနေနဲ့ရောက်တော့အဲ့အသွန်းနေနဲ့ဓာတ်တုံးနေသူကဓာတ်ကွက်တွေလုံးစရာမလိုဘူးဘာလို့လဲဒါပဲပါပါရှိရှိဓာတ်တွေကသူကသူကွန်ထရိုးလုပ်တာနည်းနည်းချောင်းနေပါလားနည်းနည်းချောင်းနေဒီခါနည်းချောင်းနေနည်းချောင်းအရင်ကလက်ထက်ကနေရက်ထုတ်တယ်ဒီခါလက်ထက်ကနေဓာတ်တွေထုတ်ဓာတ်ရောနောက်ကြရင်လက်ထက်ကနေဓာတ်ထုတ်ခိုင်းမဲ့သူမရှိတော့ဘူးလေအခုကျတော့တွေ့ရလူတန်းအဲ့ဒါကိုလွင်ဘူးပဲရိုက်တာပဲဟုတ်တယ်မလားအာအဲ့ကမှလည်းအဲ့လိုပဲဓာတ်ပြည့်ရနော်ဓာတ်ပြည့်မှာလက်ထက်ကနေပြီးတော့လက်ချက်တွေပြန်ထုတ်လိုက်တာအာအဲ့ဆိုဝင်ကအရန်ပေါက်ပါနော်ပြောပြောအဲ့ဟုတ်အခုဒီခါထပ်ပေါက်မှာလည်းအဲ့လိုမျိုးလက်ထက်ကနေဓာတ်တွေထုတ်အောင်မှဒရိုက်တာဟုတ်အဲ့တော့ကုနေထူတန်းကိုထပ်ပြီးတော့လက်ထက်ကနေဓာတ်တွေမထုတ်ခိုင်းနဲ့လို့အာအရက်ကြထုတ်ခိုင်းတယ်ကုလေးကလည်းမေရိုကြီးကအရက်တော့လည်းမကြိုက်ဘူးဆိုတော့ကုလေးတည့်ရတာလေဘူးဆိုတော့တောက်ထားရေးတခုမှမရှိတော့ပြရပြီလားတကယ်တမ်းတော့နောက်တစ်ခုကပေါ့နော်ဒီတိုင်းကားတွေရိုက်တဲ့နေရာမှာဆိုရင်ဆေးရဒါအကိုရဲ့ဆေးရပဲအကိုကငငယ်တော့ကလို့သူများရေလို့ဟိုဘာမှမတက်ခဲ့ဘူးဒါပေမဲ့အဲလူငယ်ဘဝမှာတော့အဲ့လိုခရာတေးတင်နေအဲထားပါတော့အဲ့လိုမျိုးဟိုပောက်ကရရှောက်လို့တာပေါ့နော်အဲတကယ်အဲ့လိုရှောက်လို့ရင်းနဲ့ဟိုလုတ်ဒီလုတ်ရင်းနဲ့လုတ်တတ်တာဒါပေမဲ့တကယ်ဇက်ဝင်ငန်းထဲမှာပါတဲ့ဓာတ်ွက်တွေဘန်ဒိုွက်တွေအကုန်လုံးကအကိုသားတင်ပေးတာအကိုဒါအကိုရဲ့ဆေးရအဲ့တော့ဒီကြာပြီလားနှစ်ယောက်လက်တွဲလုပ်တော့ဘယ်တနေ့လောက်ရှိလဲ20ကျော်ပါအနည်း20ကျော်ပါအဲ့တော့အကိုလည်းသူ့ဆရာသူကတင်ထားတဲ့ဟာအလုံးကိုကရတာအာအဲ့တော့ကိုယ်တိုင်းတက်တယ်လို့ထင်နေရမကိုတက်တာမဟုတ်ဘူးသူတက်တာအဲ့တော့ပိသက်ကနောက်တစ်ခါကျွန်တော်တိုင်းတက်လာမင်းကျွန်တော်ရဲ့ဆရာကိုလင်ဘိုးဆရာနေကျွန်တော်ယူထားတာပါကျွန်တော်တိုင်းပညာတွေကနောက်ပြီးတော့ခုနကလက်ထရရက်ထုတ်တာလဲသူပဲခိုင်းတာပါအခုဒါလက်ထရနေဓာတ်ထွက်မှာလဲသူပဲခိုင်းတာပါတကယ်တော်တဲ့ပုံကောပါတကယ်ကျွန်တော်အဲ့ထဲမှာဓာတ်ကိုလေပင်ပတ်တာတွေပါတယ်ဆိုရင်ဒါအကူပဲလုပ်ပေးခဲ့တာကျွန်တော်တို့တကယ်ကိုပညာရှင်ဒါပေမဲ့ခုနကအကူပြောသလိုပေါ့သူဝါသနာပါပေမဲ့လည်းအဲဒီတိုင်းပဲသူကတက်တာလေတရုတ်ဆောင်မှုကြတော့အာတကယ်တမ်းလွဲတာမဟုတ်ဘူးလေနော်အဲအဲ့ခါကျတော့တရုတ်ဆောင်နဲ့ဒါနယ်ပယ်တစ်ခုဖြစ်သွားတယ်ဟိုကတိုင်းကတိုင်းနယ်ပယ်တစ်ခုတရုတ်ဆောင်ရုပ်ရှင်ကရုပ်ရှင်နယ်ပယ်တစ်ခုဖြစ်သွားတာပေါ့နော်နယ်ပယ်ချင်းမတူတော့ခါကျတော့သူကလုပ်ဖို့ကခဲရင်းတယ်လေဒီဟာလဲပညာရည်ကြီးတစ်ခုဆိုတော့ရုပ်ရှင်တရုတ်ဆောင်တက်ပြီဆိုရင်သူကအိုင်တန်လောက်တက်ရုံနဲ့မရသေးဘူးကင်မရာဘောင်းတွေလည်းနားလဲတွက်ချက်တက်ဘယ်လိုနေရမလဲဘယ်လိုလုပ်လိုက်ရင်ပေါင်းအောင်သွားမလဲဆိုရဟာတွေကလည်းသူလေ့လာသေးတာအချိန်ပေးရသေးတာပြီးကိုမနဲ့အတူတူလက်တွဲပြီးတရုတ်ဆောင်မဲ့သူတွေရဲ့ဟာကိုလည်းတွဲခေါ်နိုင်ရမယ်ဟုတ်တယ်မလားအဲ့တော့အာပြောချင်တာတိုင်းတက်တိုင်းလည်းတရုတ်ဆောင်မဖြစ်နိုင်ဘူးလို့တရုတ်ဆောင်တက်တိုင်းလည်းတိုင်းမတက်ဘူးအဲ့တော့အဓိကတော့ကျွန်တော်တို့ရုပ်ရှင်ဆိုတာလိန်တာပဲလေနော်လိန်တဲ့ပညာကိုကျွမ်းကျင်မှုပိတ်သက်မျက်စီရဲ့မှာဟိုဘောတော့ပတာရဖြစ်ပြီးတော့သူတို့ကြိုက်နှစ်သက်ဖို့ပေါ့ခုနဒီကားဆိုရင်ကိုတို့ကဒါမဖြစ်နိုင်ဘူးလေနော်ဒါအင်တာတိန်းမန့်ပဲအဓိကတော့ဒီ presentation ပေါ့ကိုလုပ်တဲ့ presentation ကကြည့်တဲ့လူကနည်းနည်းကြည့်လို့ဖြောပြမှုတစ်ခုဖြစ်နေဘူးလို့လာပါတော့။အတိုင်းဆိုတော့လေအတိုင်းပြင်မာတကယ်တမ်းရံဖြစ်ရင်တော့လေဒီလိုမျိုးတန်ကုန်ချချမယ်ပေါ့။သူကနပန်းလုံးရင်လုံးမယ်ထိုးဒါနပန်းတွေ့ရတဲ့ကောက်ဆုံးထိုးထူမှာတော့ဒါပေမဲ့ကြည့်ကောင်းခါကျတော့အကွက်လေးတွေနဲ့ဒါကျတော့အဲကြောင့်လဲ martial art လို့ခေါ်တာပေါ့။အဲ့အလူပညာဖြစ်သွားတာပေါ့။ martial art လို့လည်းခေါ်ကြတာ
တိုင်းတက်တိုင်းလည်းသေဥဆောင်မဖြစ်ဘူးသေဥဆောင်တက်တိုင်းလည်းတိုင်းမတက်ဘူးပေါ့ဘယ်ဘောကတော့ဒီမှာတော့များများရှိနေကြတာပေါ့သူတိုင်းကားတွေရိုက်တဲ့တခြားဟိုဒရိုက်တာတွေတခြားသေဥဆောင်တွေရှိတဲ့ခါကျတော့သူတို့နဲ့ကိုယ်နဲ့ပြန် sharing လုပ်လို့ရတာပေါ့နော်သူတို့ကဘာတွေလုပ်နိုင်ပါလဲဘယ်လိုလုပ်ရတာလဲအဲ့လိုမျိုးပေါ့နော်အခုကျတော့ sharing လုပ်ကမဲ့သူကမရှိဘူးကိုတယောက်တည်းလိုမျိုးတွားတယ်လိုမျိုးဖြစ်နေရတာပေါ့နော်အဲ့လိုမျိုးဒီအဲ့လေးတခုတော့ဘန်ဟိုကဖြစ်လာမယ်ဆိုတော့များများအဖွဲလည်းများများရိုက်စေချင်တာပေါ့တိုင်းကားတွေကလည်းမြန်မာနိုင်ငံမှာရှားတယ်တိုင်းကားဆိုတာတိုင်းကားရှားလို့မြန်မာနိုင်ငံမှာတိုင်းပညာမရှိလို့လားဆိုတာမဟုတ်ဘူးမြန်မာနိုင်ငံမှာရိုးရာတိုင်းပညာကြီးကနည်းတာမဟုတ်ဘူးတပုံတရုတ်လိုပဲပြောရမယ်ဆိုတိုင်းထဲမှာအဲ့လိုပဲတရုတ်လိုပဲပိုးရင်တော့ဆိုရင်လေဘောပြန်ပါညာလို့နည်းအဲ့လိုမျိုးတော့မှရှိခဲ့သေးတယ်ခုံနာတို့ပါတော့အဲ့လိုမျိုးပေါ့နော်ဒါပေမဲ့မြန်မာတိုင်းဟိုဒီလူမျိုးလိုက်မှာပအိုတိုင်းရှမ်းတိုင်းရှမ်းကြီးရှမ်းလေးမျိုးစုံရှိတယ်တခြားသောဘန်ဒူဘန်ရှီနောက်တခြားဆိုတိုင်းပြောင်းမြန်အများကြီးပဲပေါ့နော်တိုင်းမျိုးကွဲတွေကအများကြီးရှိပါရန်တဲ့တိုင်းကားတွေကကောင်းထွက်နိုင်တယ်လေအဓိကတော့ဒီခုနလိုပေါ့ရုပ်ရှင်နဲ့ကုခန့်ပညာနဲ့ဒီမာရှယ်အဲနဲ့တွဲဆက်နဲ့တွဲဆက်ဖို့ကခက်ခဲနေလို့ပေါ့နော်ပြောရရင်အကြီးကျန်သွားပဲတယောက်တည်းရိုက်နေရပါဘောကောအဲ့ဒါတော့တော့စီတော့အဲ့လိုမျိုးဖြစ်နေတာပေါ့ဟိုအထီးကျန်တိုင်းသမားတွေလည်းပြောပါပါဟိုကျွန်တော်အထီးကျန်တိုင်းသမားတိတ်ပေါ့အထီးကျန်အကိုလင်ဘူတဲ့နဲ့လူတွေနဲ့ကြတော့လေကျွန်တော်မရိုက်ဖြစ်ဘူးဆိုတာကိုလင်ဘူကကျတော့တကယ်ဒီပညာကိုတတ်တာလေတတ်တဲ့ခါကျတော့ကိုကသူ့ကိုအကိုပြီးရိုက်တာအဲရိုက်တာပြီးကိုကိုတိုင်းလည်းအရှင်ဝါသနာပါတယ်အဲ့တွယ်ကိုလို့နှစ်ယောက်ပေါင်းပြီးရိုက်လို့ရတာဥမာပေါ့ကိုလင်မိုးလည်းနောက်ထပ်အခုလိုပဲဝါသနာပါပြီးတော့ဝါသနာရှင်နဲ့တွေ့မယ်တကယ်ရိုက်ကူးခြင်းနဲ့တကယ်ကိုစိတ်ပါလက်ပါနဲ့အခုလိုမျိုးအပြင်းပန်းခံဟုတ်တယ်မလားနော်အနစ်နာခံအဲဒုက္ခခံပြီးရိုက်မယ်ဆိုရင်ဒါအခုလည်းရိုက်မှာအဲ့လိုပဲကျွန်တော်ကလည်းကျွန်တော်လိုမျိုးအရှင်ဝါသနာပါပြီးတော့ကျွန်တော်လိုဒုက္ခခံအပြင်းပန်းခံအစင်းရဲခံဟုတ်တယ်မလားအခုဆိုရင်လာနေဒီမှာလာပြီးတော့ကျွန်တော်တွေလာရိုက်ကြရတယ်အဲ့လိုမျိုးဒုက္ခခံနိုင်မှုပြောအချင်းကျွန်တော်တို့အရှင်ကပြောတော့တာအရှင်ကိုလူတွေကဟာပေါ်တော်တော်ကားတွေပါလို့ပြောကျွန်တော်တို့ဒီကားဆိုရင်ဒါကျွန်တော်တို့ရက်40ကျော်လောက်ကျွန်တော်ယူရမှာဒီကားဆိုရင်အဲ့တော့ဘသူကကျွန်တော်တို့ရက်40ပေးမလဲတကယ်အောင်မြင်နေတဲ့သူဆိုရင်လဲဟုတ်တယ်မလားအဲ့တော့ကျွန်တော်တို့ကအစ်စ်တွေနဲ့ဒီအရှင်ကိုဝါသနာပါတဲ့လူတွေကိုမွေးထုတ်ပြီးတော့ကျွန်တော်တို့ကကြိုးစားဒါပေမဲ့ကိုကတော့မွေးထုတ်လိုက်တာပဲဒါပေမဲ့တခါတလေကျတော့လေလုံနေနေသူတို့ရဲ့စိတ်ကအာငါဟိုဒီလိုအရှင်တွေရရင်ပြန်မန်းတယ်မရိုက်ချင်တော့ဘူးခုဆိုကျွန်တော်အသက်45နှစ်ရှိပြီလွန်ခဲ့တဲ့အနှစ်အစိကအသက်20ရာနေစပြီးတော့ကျွန်တော်လှုပ်လာလိုက်တာအခုအသက်45နှစ်ချီကျွန်တော်အရှင်ရိုက်နေရတာဒါပေမဲ့ကျွန်တော်တို့လုံးဝမပြင်းသေးဘူးဆက်ပြီးတော့ရိုက်ချင်အောင်ပါရိုက်အောင်ပါပဲအခုနဲ့ကျွန်တော်နဲ့အခုနောက်ဆုံးကျွန်တော်တို့မဖြစ်မနေရိုက်မယ်အခုနာနယ်လေတိုင်းတမတိုင်းပညာရမြမထရက်ရှင်နဲ့ဒီမြမရဲ့အဲဟိုပါပေါ့နော်ဟိုဘယ်လိုလဲတိုင်းပညာရတွေပေါ့နော်အဲ့ထဲမှာအကုန်ပါတယ်ခုနကအခုပြောသွားတဲ့တိုင်းနဲ့အကုန်ပါတယ်အဲ့လိုဇာလန်တစ်ခုရေးပြီးတာရိုက်ချင်တာကြာပြီကျွန်တော်တို့3နှစ်လောက်ရှိပြီးရေးထားတာဒါပေမဲ့အဲ့လိုမျိုးအရှင်ကိုဝါသနာပါတဲ့သူမရှိတာတွေ့ရရမယ်သူတွေ့ရရမယ်သူမရှိတာအချိန်မရှိတာကျွန်တော်တို့မှာဘယ်သူမှကျွန်တော်တို့အချိန်ကျုပ်ကကျွန်တော်ရရှိတာလေးနဲ့ကျွန်တော်တို့ထုတ်ပြီးတော့ကျွန်တော်ရိုက်တယ်ဒါကျွန်တော် YouTube channel တွေရိုက်မယ်ဒါမှမဟုတ်လဲတခြားသော channel တွေကဝယ်မယ်ဆိုလဲကျွန်တော်တို့ကရောင်းတယ်ကျွန်တော်ရိုက်ပြီးတယ်ဒါပေမဲ့ကျွန်တော်စိတ်ကြိုက်ကျွန်တော်ရိုက်တယ်ကျွန်တော်တို့နှစ်ယောက်ရဲ့စိတ်ကြိုက်ပဲကျွန်တော်တို့ကရွေးချယ်ပြီးတော့ကျွန်တော်ရိုက်တယ်အဓိကဘာတွေအဓိကရွေးချယ်လဲဆိုရင်အချိန်ပေးနိုင်တဲ့သူကနံပါတ်1ရွေးတယ်ပြန်ကိုပြောတာကိုနားခံမဲ့သူကိုအဓိကရွေးတယ်။ပြီးရင်ဒီပေါ်မှာအရှင်ပေါ်မှာဘလောက်ထိသူခံနိုင်ရှိမလဲဆိုတော့ပုံမှာရွေးချယ်တယ်။အဲအဲ့ပုံမှာရွေးပြီးမှကျွန်တော်ဒီတိုင်းကားကိုရဲ့မနေ့ကဆိုလည်းအဲ့လိုပဲဒါတနေ့ကုန်တနေ့ကုန်အဲ့ကြိုးကြည့်မနေ့6ည6ပဲ။မနေ့6ည6ကြည့်နေကြရတယ်။ကိုလူနိုင်ကပြရင်တော့ तू ကအကုန်လုံးနိုင်တာလေ။အဲ့မိမဲ့ဓာတ်တို့ကတော့ပြကလေး။ဟုတ်ကဲ့အားနေတော့ तू ကရအောင်လုံးလုံးအဲ့လက်ကလေးလုံးလုံး။အရန်ကြီးတော့ခက်ခဲမရှိပါဘူး။ကွာလေအရန်ခက်ခဲတဲ့ဟာအဲ့တုန်းကတော့မပြဖြစ်သေးဘူးစပြကားကြတယ်ပေါ့နော်လူတွေတဲ့ဟာလေးကပြသူကလည်းအားရင်လိုက်ကျင်းတော့ရရဖြစ်တယ်ပေါ့အဲ့အဲ့လိုနည်းနဲ့တော့ဖြစ်တယ်တိတ်ခဲရခဲ့တော့မရှိဘူးအဓိကတော့သင်ပေးတဲ့သူကလည်းစိတ်ရှိတယ်ကိုကိုရန်လည်းတက်ရှင်တဲ့စိတ်ရှိတယ်ပြီးတော့ပြည့်သက်ကိုပြတဲ့နေရာမှာလည်းတက်နိုင်တယ်လားအကောင်းဆုံးဖြစ်ရှင်တယ်ပေါ့နော်အဲ့အဲ့တွေ့တော့ကြိုးစားပြီးသင်ယူခဲ့တာပါပဲဟုတ်တဖက်ကန်လည်းမခတ်သေးပါဘူးမခတ်သေးပါဘူးမခတ်သေးပါဘူးဆိုတော့ခုနပြောတဲ့ကိုတို့ကမာရှယ်အက်ပဲပေါ့နော်ဒါကြတဲ့တော့ရုပ်ရှင်ပညာအနေနဲ့ပဲတတ်တာပါအပြင်မှာမတတ်ပါဘူး 1 2 4 5